မင်္ဂလာပါကျွန်တော်တို့ Buddhism in a nutshell ဆိုတဲ့စာအုပ်ထဲက Chapter 4 is Buddhism an ethical system ဗုဒ္ဓဘာသာကကိုကျင့်စဉ်တရားစနစ်တစ်ခုလားပေါ့ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးတော့ဖတ်ကြည့်ပြီးတော့ဒီဗုဒ္ဓဘာသာအခြေခံလေးလေ့လာကြည့်အောင်ပထမဆုံးစာကြောင်းလေးစာရေးဖတ်လိုက်မယ် It no doubt contains an excellent ethical code which is unparalleled in its perfection and altruistic attitude နောက် tra ကတန်တရားဖြစ်တာ it no doubt contains ဒါပါဝင်တာတန်တရားဖြစ်စရာမရှိဘူးပေါ့နော်လုံးဝကိုချိန်ဒီပါဝင်တယ်ဘာလဲဆိုတော့ an excellent ethical code excellent ဆိုတာကအလွန်ကောင်းတဲ့ဒီ ethical ဆိုတာကလူကျင့်ဝတ်နဲ့ဆိုင်တဲ့ code ဆိုတာကကျင့်ဝတ်တို့စီကံတို့ဒါမျိုးတွေကို code လို့ခေါ်တယ် it no doubt contains an excellent ethical code သူ့မှာအလွန်ကောင်းတဲ့ဒီလူကျင့်ဝတ်နဲ့ဆိုင်တဲ့စီကံတွေပါနော်ဒါတွေပါဝင်နေဆိုတာကတန်တရားဖြစ်စရာမရှိဘူးအဲ့ဒါက which is unparalleled in its perfection and altruistic attitude unparalleled ဆိုတာကပြိုင်မကင်းတာအတူမရှိတာ unparalleled parallel ဆိုတာအပြိုင်ဖြစ်တာပေါ့ unparalleled တွင်ပြိုင်ဘက်ကင်းတာအတူမရှိတာဘယ်မှာလဲဆိုတော့ in its perfection သူရဲ့ပြီးပြည့်စုံမှုတွေနောက်တစ်ခုက an altruistic attitude altruistic ဆိုတာကကိုကျိုးမငဲ့တာပေါ့အဲ့တော့ကိုကျိုးမငဲ့တဲ့ကိုယ့်ရဲ့သဘောထားပေါ့နော် attitude အဲ့တော့သူရဲ့ပြီးပြည့်စုံမှုတွေကိုကျိုးမငဲ့တဲ့သဘောထားတွေအဲ့ဒါဒီမှာပြိုင်ဘက်ကင်းတဲ့နော်အလွန်ကောင်းတဲ့လူကျင့်ဝတ်ဆိုင်ရာစီကံတွေပေါ့ ethical code တွေဒါတွေပါဝင်ပါတယ် It deals with one way of life for the monks and another for the laity. Deals with ဆိုတာကင်တွေဖြည့်ရှင်းတဲ့ဆက်ဆိုင်တဲ့ဒီလိုမျိုးအဓိပ္ပာယ်ရတယ်ဒီမှာတော့သက်ဆိုင်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့deals with သက်ဆိုင်တယ်ဘာလဲဆိုတော့ one way of life for the monks ဒီယဟန်တော်တွေအတွက်ပေါ့နော်အဲ့ဒါတွေအတွက်ကဒါဘဝနေနည်းတစ်မျိုး another for the laity ပြီးတော့လူဝိတောင်တွေပေါ့ laity ဆိုတာလူဝိတောင်ပြောတာရဟန်းတော်တွေအတွက်ဒီဘဝနီးတစ်မျိုးဟောပြီးတော့လူဝိကြောင်တွေအတွက်တခြားတစ်မျိုးဒါမျိုးတွေနဲ့သူကသက်ဆိုင်ပါတယ်အဲ့တော့မြတ်စွာဘုရားဆုံးမတဲ့အခါမျိုးကျရင်ယဟန်တွေအတွက်ဘိက္ခဝေယဟန်တို့နော်ဒီလိုမျိုးဆိုပြီးတော့ဆုံးမတဲ့ဥစ္စာရှိမယ်လူဝိကြောင်တွေအတွက်လည်းဒီလိုမျိုးဆုံးမတဲ့ဥစ္စာရှိမယ်အဲ့တော့ it deals with one way of life for the monks and another for the laity ဒီလိုမျိုးပြောတယ် but Buddhism is much more than an ordinary moral teaching အဲ့လိုမျိုးကောင်းတဲ့ ethical system တွေရှိပေမဲ့နော် ethical code တွေရှိပေမဲ့ but Buddhism is much more than an ordinary moral teaching ဗုဒ္ဓဘာသာကတာမန်ဒီကိုယ့်ရဲ့သူကျင့်ဝတ်ဆိုင်ရာပေါ့နော်ကိုကျင့်တရားဆိုင်ရာသင်ကြားပြသမှုတွေထက်အများကြီးပိုပါတယ် much more than အများကြီးပိုပါတယ် morality is only the preliminary stage on the path of purity and is a means to an end but not an end itself morality ဆိုတာကဒီကိုကျင့်တရားပေါ့အကျင့်စာရိတ္တပေါ့အဲ့ဒါက is only the preliminary stage preliminary stage နဲ့အကျိုးအဆင့်ကိုပြောတာပါ morality လို့ခေါ်တဲ့ဒီအကျင့်စာရိတ္တပေါ့ကိုကျင့်တရားပေါ့ morality is only the preliminary stage အကျိုးအဆင့်ပဲရှိသေးတယ်ပဏာမအဆင့်ပဲရှိသေးတယ်နော်ဘာမှလဲဆိုတော့ on the path of purity ဒီလိုမျိုးတန့်စင်တဲ့လမ်းကြောင်းပေါ့နော်အဲ့တော့တန့်စင်မှုကိုတွားတဲ့လမ်းကြောင်းအဲ့ဒီလမ်းကြောင်းမှာ morality ဆိုတဲ့ကိုကျင့်စာရိတ်ကိုကျင့်တရားတွေအကျင့်စာရိတ္တဆိုတဲ့ဥစ္စာဟာ preliminary stage မှာပဲရှိသေးတယ်အကျိုးအဆင့်မှာပဲရှိသေးတယ် and is a means to an end သူကအဆုံးထိရောက်အောင်တွားတဲ့နီလန်တစ်ခုဖြစ်တယ် but not an end in itself ဒါပဲနဲ့အဲ့ဒါကိုယ်တိုင်ကအဆုံးသက်တော့မဟုတ်တော့ပါတော့နော်အဲ့တော့အဆုံးသက်နိဗ္ဗာန်ပေါ့အလိုပြောမယ်ဆိုရင်အဲ့ဒါရှိရင်အဲ့ဒါကိုသွားတဲ့လမ်းကြောင်းတွေကတစ်ခုဖြစ်တယ်ဒါပေမဲ့သူကိုယ်တိုင်ကအဆုံးသတ်မဟုတ် contact though essential is in itself insufficient to gain one emancipation အဲ့တော့ contact ဆိုတာအပြုအမူအနေထိုင်ပေါ့နော်အဲ့ဒါကအပြုအမူတို့အနေထိုင်တို့ဒါမျိုးကို contact လို့ခေါ်တယ် though essential ဒီမရှိမဖြစ်လိုအပ်ပေမဲ့ is itself insufficient to gain one's emancipation emancipation ဆိုလွတ်မြောက်စေခြင်းလို့အဓိပ္ပာယ်ရ
နော် is itself insufficient to gain one's emancipation တစုံတစ်ယောက်ရဲ့လွတ်မြောက်ခြင်းပေါ့နော်တန်တရားဝဆင်းရဲလွတ်မြောက်ခြင်းဒါမျိုးတွေကိုရရှိဖို့အတွက်တော့မလုံလောက်ဘူးတဲ့မလုံလောက်တဲ့အတွက်ကြောင့်မို့ it should be coupled with wisdom or knowledge ပညာဟော coupled ဆိုတာကသူ့ကိုတွဲချီတာမျိုးချိတ်ဆက်တာမျိုးဒါကို coupled လို့ခေါ်ပါတယ် it should be coupled ဆိုသူ့ကိုချိတ်ဆက်တဲ့နယ်ပေါ့ဘာနဲ့လဲဆိုတော့ with wisdom or knowledge ပညာနော်ဒါပါဠိလိုဆိုရင်ပညာလို့ခေါ်တယ်အဲ့ဒါလေးနဲ့ချိတ်ဆက်တင်ပါတယ်နော်အဲ့တော့ကိုယ့်ရဲ့အပြုအမူဒါပေမဲ့ဘလောက်ပဲကြိုးစားသည်ဖြစ်စီဘလောက်ပဲတန်းဆင်အောင်လုပ်သည်ဖြစ်စီဒါနဲ့ပဲမရဘူးသူကဘာနဲ့လဲဆိုတော့ wisdom or knowledge တနည်းပြောမယ်ဆိုရင်ပညာဒါမျိုးလေးနဲ့တွဲချိတ်တင်ပါတယ် the base of Buddhism is morality and wisdom is its apex the base of Buddhism ဗုဒ္ဓဘာသာရဲ့အခြေခံက is morality ကိုကျင့်တရားပေါ့နော်အကျင့်စာရိတ္တပေါ့ဒါဖြစ်တဲ့အခြေခံမှန်နေ and wisdom is its apex ဒီ wisdom ဆိုတဲ့ပညာကြတော့သူ့ရဲ့အထွတ်ဖြစ်ပါတယ်အခြေက morality wisdom မှာ apex ပေါ့နော် in observing the principles of morality a Buddhist should not only regard his own self but also should have a consideration for others as well animals not excluded observance ဆိုတာလိုက်နာတာပေါ့ in observing the principles of morality ဒီအကျင့်စာရိတ္တဆိုင်ရာစီမင်းတွေဒါမျိုးတွေကိုလိုက်နာရမှာတဲ့ a Buddhist should not only regard his own self ဗုဒ္ဓဘာသာဝင်တယောက်ကသူ့ကိုယ်တိုင်အတွက်ဒါကိုပဲမမှတ်ရဘူးဒါကိုပဲမမှတ်ယူရဘူး but also should have a consideration for others as well တခြားအရာတွေအတွက်ပေါ့နော်တခြားသူတွေအတွက်လည်းပဲဒါစဉ်းစားမှုရှိရမယ် consideration ရှိရကိုယ့်အတွက်ပဲကိုယ်မစဉ်းစားရအောင်သူများအတွက်ကိုလည်းစဉ်းစားရမယ်သူများဆိုတဲ့အထက်မှာလူတွေကြီးပဲဆိုလို့တော့မဟုတ် animals not excluded ဒီတိရစ္ဆာန်တွေကိုလည်းမဖယ်ထားဘူးပေါ့နော်အဲ့တော့ included တွင်ပါဝင်တယ် excluded တွင်ဖယ်ထုတ်ထားတာပေါ့ not နဲ့တွဲမယ်ဆိုရင် animals not excluded တိရစ္ဆာန်တွေကိုလည်းမဖယ်ထုတ်ထားပါဘူး morality in Buddhism is not founded on any thoughtful revelation or nor is it the ingenious invention of an exceptional mind, but it is a rational and practical code based on verifiable facts and individual experience. Verifiable facts and individual experience. Morality in Buddhism. ဗုဒ္ဓဘာသာမှာအဲ့ဒီကိုကျင့်တရားကို is not founded အခြေခံထားတာမဟုတ်ဘူးနော်ဘာမှလဲဆိုတော့ on any doubtful revelation တန်တရားဖြစ်ပေါ်ကောင်းတဲ့ဒီလိုမျိုးလက်ဟသိမြင်စေခြင်းဆိုတဲ့အချက်မျိုးဒါမျိုးတွေမှာအခြေခံထားတာမဟုတ်ဘူး nor is it the ingenious invention of an exceptional mind exception ဆိုတာထူးခြားတာပေါ့အဲ့တော့ထူးခြားဖြစ်တဲ့စိတ်အဲ့ဒါရဲ့တီထွင်ထားပုံကောင်းတဲ့တီထွင်မှုတစ်မျိုးလည်းမဟုတ်ပါဘူး ingenious ဆိုတီထွင်ထားပုံကောင်းတာပေါ့နော်တီထွင်ထားပုံကောင်းကောင်းလေးနဲ့တီထွင်ထားတဲ့ဥစ္စာမျိုးဒီပုံမှာအခြေခံရတယ်မဟုတ်ဘူးတန်တရားဖြစ်စရာကောင်းတဲ့ revelation ဒီပုံမှာအခြေခံရလားဆိုတော့မဟုတ်ဘူးနော်ဒီ exceptional mind ဆိုတော့ထူးထူးခြားခြားဖြစ်တဲ့စိတ်ပေါ့နော်တကယ်ဉာဏ်တော်ပေါ့အဲ့လိုမျိုးတစ်ခုခုနဲ့တီထွင်ထားပုံကောင်းကောင်းမျိုးနဲ့တီထွင်ထားတာမျိုးလည်းမဟုတ်ဘူးအဲ့လိုမဟုတ်ဘဲနဲ့ but it is a rational and practical code rational ဆိုတာကသူကဘာဖြစ်တာလဲဆိုရင်ဒီစဉ္ညာုံတရားပေါ်မှာအခြေခံတာပေါ့ယုတ်တိတန်တာပေါ့အဲ့လိုဥစ္စာ rational လို့ခေါ်တယ် rational ဆိုတာစဉ္ညာုံတရားပေါ်မှာအခြေခံတာယုတ်တိတန်တာအဲ့လိုယုတ်တိရှိပြီးတော့ practical ဆိုတာလက်တွေ့ကြတဲ့ code trend ဒီစီမင်းတွေပေါ့အဲ့ဒီပေါ်မှာအခြေခံတာလေ based on verifiable facts and individual experience verifiable ဆိုစစ်စစ်အတည်ပြုနိုင်တော့လို့အဓိပ္ပာယ်ရတယ်verifiable ဆိုရင်စီစစ်အတည်ပြုနိုင်တော့ fact ဆိုတာအချက်လက်တွေ and individual experience ပြီးတော့ကိုယ်ဒီတူးချင်းစီရဲ့အတွေ့အကြုံပေါ့နော်အဲ့ဒီအပေါ်မှာအခြေခံတာဖြစ်ပါတယ် It should be mentioned that any external supernatural agency plays no part whatever in the molding of the character of a Buddhist. It should be mentioned ဒါဖော်ပြတဲ့ဘာလဲဆိုတော့ that any external supernatural agency ဘယ်ပြင်ပနော်တဘာဝလွန်ဒီ agency တခုမှ plays no part whatever in the molding of the character of a Buddhist ဒီနေ့မှာ whatever ဆိုရင်ဘလို့မြဘာမှဒီလိုမျိုးအဓိပ္ပာယ်ရ please no part whatever ဆိုရင်ဘာမှ
ပါဝင်တာမရှိဘယ်နေရာမှာလဲ in the modern of the character of a Buddhist ဗုဒ္ဓဘာသာဝင်တယောက်ရဲ့ဇေယျလက္ခဏာတွေဒါတွေကိုပုံသွင်းရမှာဒီပြင်ပပေါ့နော် supernatural agency ကဘလို့မှပါဝင်တာမျိုးမရှိပါဘူးနော်ဒီအချက်ကိုဖော်ပြသင့်ပါတယ် in Buddhism there is no one to reward or punish in Buddhism ဆိုဗုဒ္ဓဘာသာမှာ there is no one to reward or punish စုချီးမြှင့်တာတို့အပြစ်ပေးတာတို့အဲ့လိုမျိုးလုပ်တဲ့သူဘယ်သူမှမရှိ pain or happiness are the inevitable results of one's actions or pain ဆိုတာကိုတစ်ခုခုကနာကျင်ရမှုပေါ့ happiness ပျော်ရွှင်မှုအဲ့ဒါတွေက are the inevitable results ရှောင်လွှဲလို့မရတဲ့ results တွေပါရလဒ်တွေပါဘာရဲ့လဲဆိုတော့ of one's actions တစုံတစ်ယောက်ရဲ့ကိုယ့်ရဲ့လှုပ်ဆောင်မှုပေါ့အဲ့ဒီဥစ္စာလှုပ်ဆောင်မှုရဲ့ရှောင်လွှဲလို့မရတဲ့ရလဒ်တွေဖြစ်ပါတယ် The question of incurring the pleasure or displeasure of a god does not enter the mind of a Buddhist. The questions are မေးခွန်းပေါ့။ဘာမေးခွန်းလဲဆိုတော့ of incurring the pleasure or displeasure of a god ဘုရားသခင်ပေါ့နော်ဘုရားသခင်ပျော်ရွှင်မှုတွေဒါမှမဟုတ်မပျော်ရွှင်မှုတွေအဲ့ဒါမျိုးတွေကိုဖြစ်စီလားဆိုတဲ့မေးခွန်းမျိုးက does not enter ဆိုမဝင်လာဘူးဘယ်သူရဲ့ဥစ္စာမဝင်လာလဲဆိုတော့ the mind of a Buddhist ဗုဒ္ဓဘာသာဝင်တယောက်ရဲ့စိတ်ထဲကိုမဝင်လာပါဘူးလေ Neither hope or reward nor fear of punishment acts as an incentive to him to do good or to refrain from evil. Neither hope or reward nor fear of punishment. နှစ်ချက်ပြောထားတယ် Hope or reward စုချီးမြှင့်မှာမျှော်လင့်ချက်ပေါ့နော် or fear of punishment ဒီမှာကိုကြောက်ရွံ့မှုအဲ့ဒီနှစ်မျိုးစလုံးဘယ်ဟာမှအဲ့တော့ hope or reward ရော fear of punishment ရောအဲ့ဒါဘယ်ဟာမှ acts as an incentive to him သူကိုမလုံးအဖြစ်မဆောင်ရွက်ပြီးသူ့အတွက်မလုံးမဖြစ်ဘူးပေါ့ဘာလို့ဖို့လဲဆိုတော့ to do good or to refrain from evil ကောင်းရာတစ်ခုခုလုပ်ဖို့ဒါမှမဟုတ်မကောင်းတာတစ်ခုခုကိုရှောင်ဖို့ပေါ့အဲ့ဒီစုချင်းမြင့်မဲ့ဥစ္စာကိုမျောလင်းချက်တွေဒါမှမဟုတ်အပြစ်ပေးမှကြောက်တဲ့ဥစ္စာတွေအဲ့ဒါဘယ်ဟာမှမလုံးအဖြစ်မဆောင်ရွက်ပြီးပါဘူး A Buddhist is aware of future consequences, but he refrains from evil because it retards. Does good because it aids progress to enlightenment body. A Buddhist is aware of future consequences. ဗုဒ္ဓဘာသာဝင်တယောက်ကအနာဂတ်ရလဒ်တွေပေါ့နော်အကျိုးဆက်တွေပေါ့ consequences တွေဒါတွေကို keep ပြုမိတယ် aware of ဖြစ်တယ် that he refrains from evil ဒါပေမဲ့ तू ကမကောင်းမှုတွေကိုရှောင်တယ် refrain ဆိုတာရှောင်တာမကောင်းမှုတွေကိုရှောင်တယ် because it retards သူကနှောင့်နှေးစေလို့ဟုတ်ပြီနော်ဒါတစ်ချက်မကောင်းမှုရှောင်တာဘာဖြစ်လို့ဆိုတော့ तू ကနှောင့်နှေးစေလို့ဘာလို့လဲဆိုတော့နောက်မှဆက်ပြောမယ် that's good because it aids ကောင်းတာကိုလုပ်တယ်ဘာလို့ဆိုတော့ तू ကကူညီပြီးလို့ဘာတွေကိုလဲဆိုတော့ progress to enlightenment သိဉာဏ်တွေပွင့်လင်းမှုပေါ့နော် body ပေါ့အဲ့ဒါကိုရောက်ဖို့အဲ့တော့ပြန်ပြောမယ်ဆိုရင်ဒီမကောင်းမှုကိုရှောင်တယ်ဆိုတဲ့ဥစ္စာကဘာဖြစ်လို့လဲဆိုတော့အဲ့ဒီမကောင်းမှုကအသိဉာဏ်ရမှုပေါ့ body ရမှုကိုသူကဟန်တာစေလို့အဟန်တာဖြစ်စေလို့ကောင်းတာလုပ်တယ်ဆိုတာဘာဖြစ်လို့လဲဆိုတော့အဲ့ဒါကိုရဖို့အတွက်ကူညီပြီးလို့ဒါမျိုးတွေကြောင့်မို့ဒါ Buddhist လုပ်ပါတယ် There are also some who do good because it is good refrain from evil because it is bad there are also some ဆိုတာတချို့လည်းရှိကြသေးတယ်ပေါ့ဘယ်လိုလူတွေလဲဆိုတော့ who do good because it is good ကောင်းတဲ့အတွက်ကြောင့်မလို့လုပ်တာဘာလို့လုပ်တယ်လဲကောင်းမှုမို့လို့လုပ်တာ refrain from evil because it is bad မကောင်းမှုကိုရှောင်တယ်ဘာဖြစ်လို့လဲဆိုတော့မကောင်းလို့ရှောင်တာဒီလိုလူမျိုးတွေလည်းရှိပါသေးတယ်နော်အဲ့တော့ဘာမှ future consequences တွေကိုမျှော်လင့်ပြီးတော့လုပ်တဲ့ဥစ္စာမျိုးမဟုတ်ဘဲနဲ့ဒါကောင်းကြောင်းဖြစ်တယ်ဒီအတွက်ကြောင့်မလုပ်တယ် okay ဒါမျိုးရှိတယ်ဒါမှမဟုတ်မကောင်းတာတစ်ခုကိုရှောင်တယ်ဘာလို့မရှောင်လဲဆိုရင်သူကမကောင်းတဲ့အတွက်ကြောင့်မရှောင်တယ်ဒီလိုလူမျိုးတွေလည်းရှိပါတယ် To understand the exceptionally high standards of morality the Buddha expects from his ideal followers one must carefully read the Dhammapada, Singalawara Tuta, Pika Pizza Tuta, how to English and Mepiro, no, Mamada Nepalame, Mingala Tuta, Karaniya Tuta, Adagua, Prabhava Tuta, Vatala Tuta, Tamika Tuta, etc. To understand the exceptionally high standards of morality ဒီကိုကျင့်တရားရဲ့နော်ထူးထူးခြားခြားကိုမြင်မာတဲ့စံနှုန်းတွေပေါ့ဒါတွေကိုနားလည်ဖို့အတွက် the Buddha expects from his ideal followers ဗုဒ္ဓမြတ်စွာဟာသူ့ရဲ့အကောင်းဆုံးပေါ့နော်သူ့ရဲ့စံပြနောက်လိုက်တည်စီကနေပြီးတော့မျှော်လင့်ပါတယ်အဲ့တော့မျှော်လင့်တယ်ဒါတော့ဟိုဖြတ်ပြီးပြောလိုက်တာပေါ့နော်အဲ့တော့
သူ့ရဲ့ဆိုလိုရင်းကိုတကယ်နားလည်မယ်ဆိုရင်ဒီလိုမျိုးပြန်ပြောမယ်ရုပ်ရင်ဖြစ် The exceptionally high standard of morality the Buddha expects from his ideal followers ဘုရားမြတ်စွာကသူ့ရဲ့စံပြနောက်လိုက်တွေပေါ့နော်သူ့ရဲ့တပည့်တာဝကတွေအဲ့ဒါတွေစီကနေပြီးတော့မျောလင့်တဲ့တကယ်ကိုထူးထူးခြားခြားမြင်မာတဲ့စံနှုန်းပေါ့ဒါကိုနားလည်ဖို့ဆိုရင် one must carefully read တစုံတစ်ယောက်ကဂိယုတဆိုင်ဖတ်ရဘာလို့လဲဆိုတော့ဓမ္မပဒကိုဖတ်ရမယ်နောက်တစ်ခုကသင်္ကလောဝါဒသုတ်တာဆိုတော့သင်္ကလောဝါဒသုတ်ပေါ့ဒါတွေကိုဖတ်ရမယ်နောက်တစ်ခုကဘေကပိစ္ဆသုတ်တာဆိုရင်ဘေကပိစ္ဆသုတ်ကိုဖတ်ရမယ်မင်္ဂလာသုတ်တာမင်္ဂလာသုတ်ကိုဖတ်ရမယ်ကရဏီယသုတ်တာကရဏီယသုတ်ကိုဖတ်ရမယ်နောက်တစ်ခုကပရာဘာဝသုတ်တာပရာဘာဝသုတ်ကိုဖတ်ရမယ်နောက်တစ်ခုကဝတ္တလသုတ်တာဝတ္တလသုတ်ကိုဖတ်ရမယ်ဓမိကသုတ်တာဓမိကသုတ်ကိုဖတ်ရမယ် etc စသဖြင့်ပေါ့နော်ဒါမျိုးလေးတွေဖတ်ပြရဒါမှသာလျှင်ဗုဒ္ဓဘာသာရင်တယောက်ရဲ့တကယ်စံပေါ့နော်ဟိုမြင့်မားတဲ့စံကိုကျင်တရားနဲ့ဆိုင်တဲ့ဥစ္စာတွေကဘာလဲလို့သိကျင်တယ်ဆိုရင်ဒီတုတ်တန်တွေကိုဖတ်ရမယ် As a moral teaching it exists all other ethical systems but morality is only the beginning and not the end of Buddhism as a moral teaching ဆိုဒီဇာတိတပိုင်းဆိုင်ရာသင်ကြားပြသမှုအနေနဲ့ဆိုရင် it exists all other ethical systems အဲ့ဒါက exist ဆိုတာကပုံမကောင်းတော့တာလွန်တာပုံမကောင်းမွန်နဲ့တာလွန်တယ်ဘာတွေထက်လဲဆိုတော့ all other ethical systems တခြားကိုကျင့်တရားဆိုင်ရာစနစ်တွေအဲ့ဒါတွေအကုန်လုံးထပ်ပို့တာလွန်တယ် but morality is only the beginning ဒါနဲ့ဒီကိုကျင့်တရားပေါ့နော်အကျင့်စာရိတ္တဆိုတာအစပဲရှိသေးတယ် and not the end of Buddhism ဗုဒ္ဓဘာသာရဲ့အဆုံးမဟုတ်သေးပါဘူး in one sense Buddhism is not a philosophy in another sense it is the philosophy of philosophies in one sense ဒီအမြင်တစ်ခုအနေနဲ့ပြောရမယ်ဆိုရင် Buddhism is not a philosophy ဗုဒ္ဓဘာသာဆိုတာကတသနာပညာမဟုတ်เนาะ philosophy မဟုတ် in another sense ဟောတခြားအမြင်တစ်ခုအနေနဲ့ပြောမယ်ဆိုတော့ it is the philosophy of philosophies ဒီတသနာပညာတွေအများကြီးတဲ့မှာဒါတသနာပညာတစ်ခုဖြစ်ပါတယ်အကောင်းဆုံးတစ်ခုဖြစ်တယ်ဒီလိုမျိုးပြောလို့လည်းရပါ in one sense Buddhism is not a religion in another sense it is the religion of religions အမြင်တစ်ခုအနေနဲ့ပြောရမယ်ဆိုရင်เนาะ in one sense အနေနဲ့ပြောရမယ်ဆိုရင် Buddhism is not a religion ဗုဒ္ဓဘာသာဆိုတာဘာသာတရားမဟုတ်ဒါအရှိမှလည်းပြောခဲ့တယ် is Buddhism a religion ဆိုတဲ့အကြောင်းမှလည်းပြောခဲ့ဗုဒ္ဓဘာသာဆိုတာဘာသာတရားမဟုတ်ဘယ်လိုမျိုးလဲဆိုတော့ဟိုတစုံတယောက်ပေါ်မှာလုံးဝပေါ့နော်ဒီ supernatural being တစ်ခုပေါ်မှာလုံးဝကိုးစားနေမယ်ဆိုရင်တော့ဒါဗုဒ္ဓဘာသာလို့ယူဆမယ်ဆိုရင်ဗုဒ္ဓဘာသာက religion မဟုတ် in another sense တခြားအဓိပ္ပာယ်နဲ့တခြားအမြင်နဲ့ဆိုရင် it is the religion of religions ဘာသာတရားတွေထဲမှာတကယ်ဘာသာတရားဖြစ်ပါတယ်ထူးခြားတဲ့ဘာသာတရားဖြစ်ပါတယ်ဒီလိုမျိုးပြောချင်တယ် Buddhism is neither a metaphysical path nor a ritualistic path Buddhism is neither a metaphysical path metaphysical ဆိုတာကဒီရုပ်လွန်ပေါ့နော်အဲ့တော့ရုပ်လွန်သဘောဆောင်တဲ့လမ်းကြောင်းဒါလည်းမဟုတ် nor a ritualistic path ကိုယ့်ရဲ့ယူရဒလိတွေနဲ့ဆိုင်တဲ့လမ်းကြောင်းပေါ့အယုအဖက်တွေပဲလုပ်ပြီးတော့နော်ဒီလိုမျိုးလုပ်နေတဲ့ ritualistic path လည်းမဟုတ် ritualistic path လည်းမဟုတ်ပါ it is neither skeptical nor dogmatic skeptical ဆိုတာကယုံကြည်မှုကင်းမဲ့တာပေါ့တခုခုဆိုတဏှာဝင်နေရယုံကြည်မှုကင်းမဲ့တာဒါမျိုးကို skeptical လို့ခေါ်တယ်အဲ့တော့ Buddhism ကဒီလိုမျိုးတဏှာဝင်နေအစစအရာကိုတဏှာဝင်နေရလားဆိုတော့ဒါလည်းမဟုတ်ဘူး nor dogmatic ဒါကြောင့်တည်ယူတယ်ဖြစ်တာပေါ့တည်ရည်ဆွဲတာအဲ့လိုမျိုးလည်းမဟုတ်အစောနှစ်ပါလွတ်တယ်နော် it is neither self mortification nor self indulgence self modification ဆိုကိုညှင်းဆဲတာပေါ့ဒါဆိုဗုဒ္ဓဘာသာကိုညှင်းဆဲတဲ့ဘာသာမျိုးလည်းမဟုတ်ဘူး nor self indulgence ဒါမှမဟုတ်ကိုအလိုလိုက်တာပေါ့နော်အလွန်ကျွံကာမဂုဏ်တွေခံစားတာဒါမျိုးလည်းမဟုတ် it is neither pessimism nor optimism pessimism ဆိုတာကအဆိုးမြင်တာဗုဒ္ဓဘာသာအဆိုးမြင်တဲ့ဝါဒလည်းမဟုတ်ဘူး nor optimism အကောင်းမြင်တဲ့ဝါဒလည်းမဟုတ်အစစအရာအကုန်လုံးအဆိုးကြီးပဲလို့မြင်တဲ့ဥစ္စာမျိုးမဟုတ်ဘူးအကုန်လုံးအကောင်းကြီးပဲလို့မြင်တဲ့ဥစ္စာလည်းမဟုတ် it is neither eternalism nor nihilism eternalism ဆိုတာကတခုခုကဟိုထာဝရတည်မြဲတာပေါ့ nihilism ဆိုတာဘာမှမရှိတာဆိုလိုတာကထာဝရတည်မြဲတဲ့ဝိညာဉ်ရှိတယ်လို့ယူဆတဲ့တသရဒိဋ္ဌိလည်းမဟုတ်နော်ဘာမှမရှိဘူးသိပြီးရင်အကုန်လုံးပြတ်သွားရလို့ယူဆတဲ့ဥစ္စေတာဒိဋ္ဌိလည်းမဟုတ်အဲ့တော့ eternalism လည်းမဟုတ်ဘူး nihilism လည်းမဟုတ် it is neither absolutely this worldly nor other worldly အဲ့တော့ဒီလောကီချမ်းသာဆိုတာမျိုးလည်းမဟုတ်ဘူးနောက်ထိုလောကီချမ်းသာမျိုးဒါမျိုးလည်းမဟုတ်ပါဘူးလုံးဝမဟုတ် it is a unique path of enlightenment ဒါကအသိဉာဏ်တရားကိုရောက်ဖို့အတွက်တန်ပဲမရှိတဲ့အတုမရှိတဲ့လမ်းကြောင်းဖြစ်ပါတယ်
The original Pali term for Buddhism is Dhamma, which literally means that which upholds. The original Pali term for Buddhism, Buddha Bada အတွက်သူ့ရဲ့မူလပါဠိအသုံးနှုန်းကတော့ is ဓမ္မဓမ္မဖြစ်ပါတယ် which ဒီဓမ္မကိုပြန်ပြောမယ် literally ဆိုတိုက်ရိုက်အဓိပ္ပာယ်အားဖြင့်ပြောမယ်ဆိုရင် means that which upholds ဒီလိုမျိုးထိမ့်သိမ့်ပြီးတာထောက်မပြီးတာဒီလိုမျိုးအရာဖြစ်ပါတယ် There is no English equivalent that exactly conveys the meaning of the Pali term ဒီပါဠိအသုံးနှုန်းရဲ့ဟိုအတိတ်ပဲပေါ့နော်ဒါကိုအတိအကျသယ်ဆောင်ပေးနိုင်တဲ့အင်္ဂလိပ်စကားလုံးတူညီတဲ့အင်္ဂလိပ်စကားလုံးမရှိပါဘူးဓမ္မပေါ့ the Dhamma is that which really is ဒီဓမ္မဆိုတာကသူအမှန်တကယ်ရှိတဲ့အရာဖြစ်ပါတယ်သူတကယ်ကိုတည်ရှိတဲ့အရာဖြစ်ပါတယ် it is the doctrine of reality ဒါတွေကအစစ်မှန်ရှိတဲ့တရားပေါ့တနည်းပြောမယ်ဆိုရင်ပရမတ္ထတရားပေါ့အဲ့ဒါတွေကိုအဲ့ဒါတွေရဲ့တရားဒေသနာတွေဖြစ်ပါတယ် the doctrine ဖြစ်ပါတယ် it is a means of deliverance from suffering and deliverance itself သူကကိုယ့်ရဲ့ဆင်းရဲဒုက္ခတွေပေါ့နော်ဒုက္ခတွေအဲ့ဒါတွေကနေလွတ်မြောက်စေနိုင်တဲ့နည်းလမ်းဖြစ်ပါတယ်ပြီးတော့သူကိုယ်တိုင်ကလည်းဒါ deliverance itself သူရဲ့လွတ်မြောက်မှုကိုယ်တိုင်လည်းဖြစ်ပါတယ်နော်အဲ့တော့ဆိုလိုချင်တာကဒီဒုက္ခဆင်းရဲနဲ့လွတ်မြောက်စေတဲ့နည်းလမ်းဖြစ်တယ်အဲ့လိုဒုက္ခဆင်းရဲကလွတ်မြောက်ခြင်းပေါ့တနည်းပြောမယ်ဆိုရင်နိဗ္ဗာန်ဒါကိုယ်တိုင်ကလည်းဓမ္မဖြစ်တယ်အဲ့တော့ deliverance itself လို့ပြောပါတယ် whether the Buddhas arise or not the Dhamma exists အဲ့တော့ဗုဒ္ဓမြတ်စွာပွင့်ထွန်းသည်ဖြစ်စေမပွင့်ထွန်းသည်ဖြစ်စေပေါ့နော်the Dhamma exists ဓမ္မတရားတည်ရှိနေပါတယ် it lies hidden from the ignorant eyes of man till a Buddha an enlightened one realizes and compassionately reveals it to the world it lies hidden ဆိုသူကဖုံးကွယ်ပြီးရှိနေတာပေါ့ဘယ်ကနေလဲဆိုတော့ from the ignorant eyes of man လူတွေရဲ့မသိတဲ့မျက်လုံးပေါ့နော်အဝိဇ္ဇာဖုံးလွှမ်းနေတဲ့မျက်လုံးအဲ့ဒါတွေကနေပြီးတော့မမြင်နိုင်လောက်အောင်သူကဖုံးကွယ်ပြီးတော့ရှိနေတယ်လူတွေကမသိမှုအဝိဇ္ဇာရှိတယ်မလား ignorant ဖြစ်နေတယ်အဲ့လိုမျိုးအဝိဇ္ဇာဖုံးတဲ့မျက်လုံးတွေ ignorant eyes တွေနဲ့ကြည့်မယ်ဆိုရင်ဓမ္မတရားကိုမမြင်ဘူးဘယ်အချိန်ထိမမြင်ကြတာလဲဆိုတော့ till a Buddha and enlightened one ဒီအသိဉာဏ်ပွင့်လင်းတဲ့မြတ်စွာဘုရားပေါ့နော်အဲ့တော့အဲ့မြတ်စွာဘုရားကအဲ့ Buddha က realizes and compassionately reveals it to the world အဲ့ဒါတွေကိုနားလေသဘောပေါက်ပြီးတော့ဒီတကဘာလုံးကိုပေါ့နော်သူကကရုဏာ compassionate တာကရုဏာကြည့်တာလीအဲ့တော့ compassionately ဆိုရင်ကရုဏာကြည့်စွာနဲ့ဖော်ထုတ်ပြသတော့မှဒါလျင်ဒါတွေကိုသိကြတာအဲ့တော့အဲ့ဒါမလို့မချင်းဒီလူတွေရဲ့ ignorant eyes နဲ့မမြင်နိုင်လောက်အောင်ဒီဓမ္မတရားကဖုံးလွှမ်းနေတာပေါ့ This Dhamma is not something apart from oneself, but is closely associated with oneself. As such, the Dhamma exalts. This Dhamma ဆိုဒီဓမ္မတရားက is not something apart from oneself. အဲ့တော့တရားနဲ့တရားကွဲပြားပြီးတော့เนาะတည်တဲ့ရှိနေတဲ့ဥစ္စာမျိုးမဟုတ်ပါဘူး apart from တာကွဲပြီးတော့เนาะအဲ့လိုရှိနေတဲ့ဥစ္စာမဟုတ်ဘူး but is closely associated with oneself. ဒါပေမဲ့ဒီတရားနဲ့ပေါ့เนาะနီးနီးကက်ကက်ဒီလိုမျိုးဆက်ဆက်ပြီးတော့ရှိ as such the Buddha exalts ဒါကြောင့်မို့မြတ်စွာဘုရားဒီလိုမျိုးအလေးနဲ့တိုက်တွန်းပါတယ် exalt ဆိုတာအလေးနဲ့တိုက်တွန်းတာတွန်းအားပေးတာပေါ့ဘယ်လိုလဲဆိုတော့ abide with oneself as an island with oneself as a refuge abide with the Dhamma as an island with the Dhamma as a refuge seek no external refuge ဒါပြိဗန္နတုတ္တမှာပြောထားပါတယ်abide with နေတာပေါ့ abide with oneself as an island တွင်ဒါကိုကျွန်းကြီးတစ်ဖွဲနေပေါ့ဆိုလိုချင်တာကကိုယ်သာလျှင်ကိုယ့်ရဲ့လဲလျောင်းရာကျွန်းကြီးတစ်ဖွဲဖြစ်ပါစေတော့ဒီလိုမျိုးပြောတယ် with oneself as a refuge ဆိုတာခိုလုံရာပေါ့ကိုယ့်ရဲ့ခိုလုံရာဖြစ်ပါစေဆိုလိုချင်တာကကိုယ်သာလျှင်ကိုယ့်ရဲ့ကိုယ်ဝေရာဖြစ်ပါစေနောက်တစ်ခုက abide with the Dhamma as an island ဒီတရားဓမ္မကိုဒါကျွန်းကြီးအဖြစ်ပေါ့နော်တရားဓမ္မနဲ့ကျွန်းကြီးအဖြစ်နေပါဆိုလိုတာကတရားဓမ္မသာရင်ကိုယ့်ရဲ့လဲလျောင်းရာကျွန်းကြီးဖြစ်ပါစေ with the Dhamma as a refuge ဒီဓမ္မပေါ်မှာသာရင်ခိုလိုမှာ seek no external refuge ပြင်ပကိုယ်ဝေရာကိုမလျှောက်ဖွေးပါနဲ့ဆိုပြီးတော့မြတ်စွာဘုရားနောက်ဆုံးဟောကြားခဲ့တဲ့ပြိဗန္နတုတ္တမှာဟောကြားခဲ့ပါတယ်ဒါလို့ဆိုရင် is Buddhism and ethical system ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့အတော်လေးနားလည်သွားပြီးထင်ပါတယ်စာလေးပြန်ဖတ်ကြည့်ကြမယ်ပြန်ပြီးတော့ဆိုလိုရင်းလေးကိုနားလည်အောင်လုပ်မယ်ဆိုရင်ပို့ပြီးတော့အဆင်ပြေပါတယ်အားလုံးကိုကျေးဇူးတင်ပါတယ်